အားလုံးပဲမင်္ဂလာပါဒီတစ်ခါမှာတော့ AirDrop function ကိုအသုံးပြုပြီးတော့ ကျွန်တော်တို့ရဲ့ iPhone နဲ့ MacBook တွေကြားမှာ data ဖလှယ်ကြည့်ရအောင်ပါကိုယ့်ရဲ့ MacBook ကနေ iPhone စီကိုအခုမြင်တွေ့ရတဲ့ဓာတ်ပုံလေးကိုပို့ကြည့်ပါမယ် MacBook မှာ AirDrop function ကိုဖွင့်လိုက်ပါ သူက Bluetooth နဲ့အလုပ်လုပ်တာကြောင့် Bluetooth off ထားရင် on ပေးရပါမယ် ဒါဆိုရင်ကို MacBook ဘက်က အဆင်သင့်ဖြစ်ပါပြီ ဒီအဆင့်ပြီးရင် phone မှာ AirDrop ဖွင့်မှုအတွက် control center ကိုသွားပါ ပြီးရင်တော့ Wi-Fi icon လေးကိုဖိထားလိုက်ပါ ပြီးရင် AirDrop function ကို on ပေးပါ Bluetooth မဖွင့်ရသေးရင်လည်း တခါတည်းပွင့်လာပါလိမ့်မယ် phone ရဲ့ AirDrop ကိုဖွင့်ပြီဆိုရင်တော့ MacBook မှာ အခုမြင်တွေ့ရတဲ့အတိုင်း ပေါ်လာမှာပဲဖြစ်ပါတယ် ပြီးတော့ရင်ကိုပို့မဲ့ဓာတ်ပုံလေးကိုလွယ်ကူစွာပဲဆွဲပြီးထည့်လိုက်ပါ ဒါဆိုရင် AirDrop နဲ့ ဓာတ်ပုံတစ်ပုံပို့ထားတဲ့အကြောင်း phone မှာ AirDrop အလံတက်ပါလိမ့်မယ် accept ကိုနှိပ်ပါ ဒါဆိုရင် တဲ့ phone ထဲကို MacBook ကနေတစ်ဆင့်ပို့ပေးလိုက်တဲ့ ဓာတ်ပုံတစ်ပုံရောက်သွားပြီပဲဖြစ်ပါတယ် အားလုံးပြီးသွားတဲ့အခါမှာတော့ MacBook ရဲ့ AirDrop ကိုပိတ်ဖို့အတွက် အခုမြင်တွေ့ရတဲ့အတိုင်း Bluetooth ကိုပိတ်လိုက်ရုံပဲဖြစ်ပါတယ် data transfer လုပ်တဲ့အခါမှာ ကိုနှစ်သက်သလောက်အရေးအတွက်ကိုလုပ်လို့ရပါတယ် data အရွယ်အစားပုံမူတည်ပြီးတော့ကိုစောင့်ရတဲ့အချိန်ကွဲပြားမှာပဲဖြစ်ပါတယ် အခုဖော်ပြခဲ့တာကတော့ MacBook ကနေ phone ကို data ပို့ရနည်းလမ်းဖြစ်ပြီး phone ကနေ MacBook ကိုပို့မယ်ဆိုရင်လည်းအလားတူပါပဲ ကိုကိုယ်တိုင်လွယ်ကူစွာစမ်းကြည့်လိုက်ပါနော် ကြည့်ရှုပေးတဲ့အတွက်ကျေးဇူးတင်ပါတယ်ခင်ဗျာ IT နဲ့ပတ်သက်တဲ့ knowledge လေးတွေကိုလည်းကျွန်တော်တို့ရဲ့ channel မှာအများအားဖြင့်တင်ပေးမှာဖြစ်တာကြောင့် like and subscribe လုပ်ဖို့မမေ့ပါနဲ့နော်